င်္ဂလာပါကျွန်တော် CBTV YouTube channel နဲ့ blog Facebook page တွေကနေညီကိုရေးအားလုံးကိုပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီ video မှာကျွန်တော်အနေနဲ့ Nigel's Man နဲ့ Chelsea တင်းတို့ကြားကဖြစ်ပျက်ခဲ့တဲ့အရာနဲ့ပတ်သက်ပြီးတော့နောက်တဲ့ update တစ်ခုရယ်ပြီးလို့ရှိရင်လက်ရှိ Mesoma ရဲ့ saturation နဲ့နောက် Mauricio Pochettino ရဲ့ saturation နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြဆွေးနွေးပြသွားမှာဖြစ်ပါတယ်ခင်ဗျာဆိုပထမဆုံးအနေနဲ့ကျွန်တော်သိရတာက Nigel's Man ရဲ့ saturation မှာနမေကျော်အားကစားသတင်းတော့ဖြစ်တဲ့ Fabrizio Romano ရဲ့ပြောကြားချက်အရဆိုလို့ရှိရင် Chelsea နဲ့ Nigel's Man တို့ကြားမှာတော်တော်လေးကိုမှကွာဟချက်ကြီးမားခဲ့တယ်လို့ပြောလို့ရတယ်လို့ကျွန်တော်ထင်တယ် Romano ရဲ့ဖော်ပြချက်မှာဗာပြောထားလဲဆိုတော့ Chelsea အသင်းအနေနဲ့ Nigel's Man နဲ့ဆွေးနွေးတဲ့နေရာမှာသူတို့နှစ်ဦးနှစ်ဖက်အနေနဲ့ဘယ်တော့မှကျွန်တော်တို့ဟိုကောင်းမွန်တဲ့ဒီအဆုံးသတ်မျိုးမရှိနိုင်ငယ်ဘူးလို့သိရတာပဲဖြစ်တယ်ပေါ့နော်အထူးသဖြင့် Nigel's Man ကဒီ Chelsea အသင်းရဲ့ပိုင်ရှင်တွေဟာဆိုလို့ရှိရင်သူ့ကိုကမ်းလန့်တဲ့နေရာမှာမပြတ်သားဘူးပြီးလို့ရှိရင်ဒီကျွန်တော်တို့ဘယ်လိုပြောမလဲ Chelsea ကအချိန်အရန်လိုချင်လုံးတယ်လို့သူ့ဘက်ကထင်တယ်ပေါ့နော်နောက်ပြီးတော့ဒီမှာသူ့အပြင်တခြားသော manager တွေနဲ့ဆွေးမြင်နေတာတွေနောက်ပြီးလို့ရှိရင်ဟိုကန်နေဂိတ်တွေကများနေတာပြသိရမလားအပြိုင်တွေကများနေတဲ့ saturation တွေက Chelsea အသင်းရဲ့မပြတ်သားတဲ့အနေအထားမျိုးတွေလို့ Nigel's Man ကယူဆခဲ့တယ်လို့သိရတယ်အဲ့ဒါကြောင့်မလို့ Chelsea ကိုသူ့အနေနဲ့သူ့ကိုယ်တိုင်ပဲ Chelsea အသင်းရဲ့ radar တွေကနေထွက်ဖို့အတွက်ဆုံးဖြတ်လိုက်တာဖြစ်တယ်လို့သိရတယ် Chelsea ရဲ့ project Chelsea ဆက်သွားမယ့် saturation နဲ့သူနဲ့ဟာဘလို့မှကိုက်ညီမှုမရှိနိုင်ဘူးသူ့အနေနဲ့ဘလို့မှ Chelsea အသင်းမှာအဆင်မပြေနိုင်ဘူးလို့ Nigel's Man ဘက်ကကောက်ချက်ချခဲ့တာဖြစ်တယ်လို့သိရတယ်ဒါကြောင့်မလို့အဆုံးသတ်ဆွေးနွေးမှုတွေမှာ Chelsea အသင်းဘက်ကရောNigel's Man ဘက်ကပါဘလို့မှအဆင်ပြေခဲ့တာလို့သိရပါတယ်ဆိုတော့ Top Bolero ရဲ့ project တွေမှာဘာတွေများဒီ German coach အနေနဲ့လက်မခံနိုင်တော့တဲ့အချက်တွေရှိနေတယ်လဲပေါ့နော်တကယ်ကိုဗျာလူငယ်နီးပြားတယောက်ဖြစ်ပြီးတော့ဖျဲမယ်ဆွဲမယ်ဆိုတဲ့နီးပြားတယောက်ကသဘောမကျတော့တဲ့အနေအထားမျိုးဟာ Chelsea အသင်းအတွက်တော်တော်လေးစဉ်းစားစရာအနေအထားမျိုးဖြစ်နေတယ်ပြီးတော့ဗျာကျွန်တော်တယောစာလေးတစ်ပုဒ်ရေးထားသလိုပဲပေါ့နော် Nigel's Man နဲ့ Andrew လိုနီးပြားမျိုးတွေတောင်မှChelsea သင်းရဲ့ project နဲ့မကိုက်ညီဘူးဆိုတော့ Chelsea သင်းရဲ့ project ကြီးကဘလို့မျိုးများဖြစ်နေတယ်လဲပေါ့နော်လက်ရှိဘာပဲပြော radar ထဲမှာဆိုလို့ရှိရင်ထိတ်တန်းနီးပြားနှစ်ယောက်လို့ပြောလို့ရတဲ့ဒီထိတ်တန်းနီးပြားနှစ်ယောက်ဟာ Chelsea သင်းရဲ့ project နဲ့ကိုက်ညီမှုမရှိဘူးဆိုတော့ Chelsea သင်းရဲ့ project နဲ့ကိုက်ညီမှုရှိတဲ့နီးပြားကဘလို့နီးပြားကြီးများဖြစ်နေမလဲဆိုတာကျွန်တော်အနေနဲ့တော်တော်လေးကိုစိတ်ဝင်စားမိတာပဲဖြစ်ပါတယ်เนาะဆိုတော့ပြောလိုက်လို့ရှိရင် project နဲ့မကိုက်ဘူး project နဲ့မကိုက်ဘူးတကယ်လဲသူရဲ့ project ကြီးကလက်မခံနိုင်စရာဖြစ်နေရဆိုတဲ့အနေအထားဆိုတော့ကျွန်တော်တို့အနေနဲ့စဉ်းစားစရာတခုအနေနဲ့တော့ရှိနေတဲ့အနေအထားမှာဘာပဲပြော Nigel's Man လို့မျိုးဒါကျွန်တော်တို့လူငယ်နီးပြားတယောက်ကတော့ Chelsea တင်းကိုမရွေးချယ်ဘူးဆုံးဖြတ်ခဲ့ပြီဖြစ်ပါတယ်ဆိုတော့နောက်ထပ်သတင်းတစ်ပုဒ်ကိုသွားကြည့်တယ်ဗျအဲ့ဒါကတော့ Mason Mount ရဲ့ saturation မှာအလုံးသိတဲ့အတိုင်းပဲ Chelsea တင်းနဲ့ Mason Mount ကလည်းဘလို့မှတက်တန်းလို့စာချုပ်ကအခုချိန်ထိသတင်းကောင်းမကြားရဘူးဒီလိုအနေအထားမှာကျွန်တော်တို့ Liverpool အသင်းဒီ Mason Mount ကို Chelsea နဲ့အော်မစ္စမောင်းတို့တတန်းတို့ကိစ္စအဆင်မပြေကြတဲ့ကချောင်းနေကြတာပေါ့နော်ဆိုတော့ဒီနောက်ပိုင်းမှာအာဆင်နယ်အသင်းကလည်းမစ္စမောင်းကိုစိတ်ဝင်စားလာတယ်မစ္စမောင်းရဲ့ saturation နဲ့ပတ်သက်ပြီး contact လုပ်နိုင်ဖို့ရာသီကုန်မှာ Chelsea အသင်းနဲ့မစ္စမောင်းတို့ရဲ့ saturation တွေကိုကြည့်ပြီးတော့အာဆင်နယ်အသင်းဘက်ကလည်းလှုပ်ရှားဖို့အတွက်ပြင်ဆင်လာတဲ့နေရာမှာတစ်ဖက်က Liverpool အသင်းအနေနဲ့ Arsenal နဲ့အပြိုင်ထပ်မံကြိုးပမ်းသွားမယ်လို့သိရတာပဲဖြစ်တယ်။ Arsenal အသင်းအနေနဲ့ Mason Mount ကိုဘလို့ပဲချင်းကပ်သည်ဖြစ်စေသူတို့အနေနဲ့ဘလို့ပဲ Arsenal အသင်းနဲ့ရှင်ပြိုင်ရသည်ဖြစ်စေနောက်ဆုတ်သွားမှာမဟုတ်ပဲနဲ့ Mason Mount ဟာသူတို့ရဲ့အဓိက target တွေထဲကတစ်ဦးဖြစ်ပြီးတော့ဒါမဲ့ Newly Transfer Window မှာတကယ်ကိုထိတ်တန်းပြတ်မှတ်တစ်ခုအနေနဲ့သူတို့ဘက်ကသတ်မှတ်ထားတာကြောင့်မလို့ Arsenal နဲ့ရှင်ပြိုင်ဖို့အသင်းရှိနေတယ်လို့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်ပါတယ်။ဆိုတော့လက်ရှိအချိန်မှာ Chelsea အသင်းရဲ့ Academy အတွက်တစ်ဦးဖြစ်တယ်လာမယ့်နီးပြတဲ့အပေါ်မှာလည်းမေဆွန်မောင်းရဲ့ saturation တွေကမူတည်နေတာပါလက်ရှိအချိန်မှာရေပန်းစနေတဲ့ Mauricio Pochettino ရဲ့ saturation မှာဆိုလို့ရှိရင်တော့မေဆွန်မောင်းအနေနဲ့အဆင်ပြေနိုင်တယ်လို့လည်းတစ်ဖက်ကသုံးသပ်နေကြတာရှိတယ်ညီတို့ပဲဆိုစေကမူရာသီကုန်နဲ့အထီးတော့မေဆွန်မောင်းနဲ့ Chelsea တင်းတို့ကဆွေးနွေးမှုတွေကိုရပ်ဆိုင်းထားတာဖြစ်တဲ့အတွက်ရာသီကုန်မှာဘာတွေဆက်ပြေမလဲဆိုတာကိုကျွန်တော်အနေနဲ့စောင့်ကြည့်သွားမှာဖြစ်ပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကျွန်တော်ပြောပြချင်တာက Mauricio Pochettino ရဲ့ saturation မှာအခုချိန်မှာ Mauricio Pochettino ဒီ Chelsea အသင်းရဲ့နီးပြရာထူးကိုရရှိဖို့အတွက်အတော်လေးနှိမ့်ဆက်နေတဲ့အနေအထားကဘလောက်တောင်ရှိသလဲဆိုလို့ရှိရင်လက်ရှိအသင်းမှာရှိနေတဲ့ squad ထဲမှာရှိနေတဲ့ကစားသမားတွေကိုယ်တိုင်ကသူတို့ရဲ့နီးပြတစ်က Pochettino ဖြစ်တော့မယ်လို့ယုံကြည်နေတဲ့အကြောင်းသိရတာပဲဖြစ်ပါတယ်เนาะကစားသမားတွေကိုယ်တိုင်ကသူတို့ရဲ့ coach အသစ်ဒီPochettino ဖြစ်တော့မယ်လို့ကိုဒါခန်းစားနေရတယ်ယုံကြည်မှုတွေရှိနေကြတယ်လို့သိရတယ်တစ်ဖက်မှာလည်း Chelsea နဲ့ Pochettino ကြားမှာတူညီတဲ့အချက်တစ်ချက်က Mauricio Pochettino ဒီ Chelsea သင်းရဲ့နောက်ခံကစားသမားလေးဖြစ်တဲ့ Lovie Cole ကိုသူ့ရဲ့လက်အောက်မှာတကယ်ကို defense line မှာအားကိုးရမယ့် player တယောက်ထိတ်တန်း player တယောက်ဖြစ်လာလိမ့်မယ်လို့Mauricio Pochettino ဘက်ကယုံကြည်ထားပြီးတော့တိုက်စစ်မှာဆိုလို့ရှိရင်လည်းဒါ Chelsea သင်းနဲ့ဈေးကြီးပေးွယ်ခဲ့ရတဲ့ဒါကျွန်တော်တို့ Chester Donat ရဲ့ဒါကျွန်တော်တို့ကစားသမားလေးပေါ့နော်ဖြစ်ခဲ့ဘူးတဲ့ဒါကျွန်တော်တို့မခါလို့မူဒရစ်ကသူ့ရဲ့တိုက်စစ်မှာတကယ်ကိုရေးပါတဲ့ထိတ်တန်းကစားသမားတယောက်ဖြစ်လာလိမ့်မယ်လို့
Mauricio Pochettino ဘက်ကယုံကြည်ထားတယ်လို့ကျွန်တော်နေသိရတာပဲဖြစ်တယ်။ဒီကစားသမားတယောက်ကသူ့ရဲ့ Kansas line နဲ့တစ်ဖက်က Texas line တွေမှာတကယ်ကိုအားကိုးရတဲ့ကစားသမားတွေဖြစ်လာလိမ့်မယ်လို့ Pochettino ဘက်ကယုံကြည်ထားပြီးတော့ဓမ္မန်ကသိပ်မများဘူးပေါ့နော်။ဆိုတော့အဲ့ဒါအချက်ကလည်း Chelsea နဲ့ Pochettino ကြားကတကယ်ကိုတူညီတဲ့အချက်တစ်ချက်အနေနဲ့ရှိနေတယ်။လက်ရှိသွားနေတဲ့လမ်းကြောင်းအရဆိုလို့ရှိရင်တော့ Pochettino နဲ့ Chelsea အသင်းတို့ကတကယ်ကိုကောင်းမွန်တဲ့အနေအထားမျိုးမှာရှိတယ်။မကြခင်ရပိုင်းတွင်းမှာပဲသူတို့ရဲ့ paper work တွေအားလုံးပြီးဖို့ရှိနေတယ်။စာချုပ်စာတမ်းကိစ္စတွေဒါအဆင်ပြေသွားခဲ့မယ်ဆိုလို့ရှိရင်ယာတိမကုန်ခင်မှာပဲ Mauricio Pochettino က Chelsea သင်းရဲ့နီးပြရာထူးအဖြစ် announcement လုပ်ချင်းခံရဖို့အတွက်အလားအလာအကောင်းဆုံးနီးပြဖြစ်ရှိနေတယ်လို့သိရတာပဲဖြစ်ပါတယ်။သူနဲ့အတူလက်ရှိစီးရင်ထဲမှာရှိနေတဲ့နီးပြတွေကလည်းဘာပဲပြောသူနဲ့ရှင်တိုင်းကြောင့်တော်တော်လေးကွာဟသွားတဲ့အနေအထားတစ်ရက်မှာ Mauricio Pochettino ကရှင်းရှင်းပြောရရင်ဒါကျွန်တော်တို့ Andre Don ကNagelsmann ကအပြိုင်ရှိတယ် Nagelsmann တို့က Pochettino ကအပြိုင်ရှိတယ်အခု Pochettino ရဲ့ situation မှာတော့ Pochettino ကိုလက်ရှိချိန်မှာ PR ပေးနိုင်တဲ့လီးပြတော့လောဆယ်မှာ Chelsea တင်းရဲ့ radar ထဲမှာရှိမနေဘူးလို့ကျွန်တော်အနေနဲ့တော့သုံးသပ်မိတာပဲဖြစ်တယ်ပေါ့နော် Chelsea တင်းနေတဲ့လီးပြဟောင်းကြီးတွေဖြစ်တဲ့ Conte တို့ Mourinho တို့ကိုပြန်စင်းစားရင်တော့မပြောတတ်ဘူးတိုးတော်လည်းပဲလက်ရှိ situation တွေအရဆိုလို့ရှိရင်တော့ Mauricio Pochettino ဒါလင် Chelsea တင်းရဲ့တူဒီတော့လက်ရှိချိန်မှာလာလာအကောင်းဆုံးလီးပြဖြစ်ရှိနေတယ်လို့ကျွန်တော်ကတော့သုံးသပ်ရင်းနဲ့ပဲကျွန်တော်ရဲ့တင်ဆက်မှုလေးကိုဒီမှာပဲရန်နာခွင့်ပြုပါအများနဲ့အားပေးကြည့်ရှုကြတဲ့ညီကိုတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ် Chelsea သတင်းအကြောင်းတွေကိုမျှဝေပေးနေတဲ့ CPTV YouTube Channel ကို Like and Subscribe ပြုလုပ်ထားပြီးတော့ Blue Lion Facebook Page ကို Like and Follow ပြုလုပ်ထားကြပါတော့တောင်းဆိုချင်ပါတယ်ဒီဗီဒီယိုကိုနှစ်သက်တယ်ဆိုလို့ရှိရင်တခြားသော Chelsea ညီကိုတွေသိအောင်လို့ Group လေးထဲမှာ Share သွားပြုလို့ရပါတယ်ခင်ဗျာအားလုံးကို See you next video ပါခင်ဗျာ